ကျွန်တော်ဖန်နေအားလုံးပဲမင်္ဂလာပါအခုဒီနေ့ပြောချင်တဲ့အကြောင်းအရာကဆရာတို့လူတယောက်မှာမွေးပွားလာတဲ့ခါကျရင်ကျွန်တော်တို့ဘေးရင်ရပါတော့လူတယောက်မှာဘာတွေဆောင်တဲ့လဲဘာတွေရှောင်တဲ့လဲဘဝတိုးတက်ဖို့အတွက်နေထိုင်မှုပုံစံလေးတွေကံ့ညီမှုရှိမရှိဟောကြားပေးချင်တာပါအဲ့တော့အားလုံးပဲကျွန်တော်တို့မွေးပွားလာတဲ့ခါမှာမြမလိုကျွန်တော်တို့တိကျမှာပါတော့ကျွန်တော်တို့မြန်မာလူခုနှစ်တည်းလူတိုင်းကိုယ်စီတည်ကြပါပါအဲ့တော့အဓိကပြောချင်တာမြန်မာနှစ်တည်ဖို့တော့လိုတယ်ပေါ့နော်အဲ့တော့မြန်မာနှစ်ကိုကျွန်တော်တို့ခုနှစ်နဲ့စားပေးပါမြန်မာနှစ်ကိုဘာနဲ့စားရမလဲခုနှစ်နဲ့စားပြီးတော့အခုကျွန်တော်ပြောတော့နားထောင်အောင်ပါအင်္ဂလိပ်လိုမွေးတဲ့နှစ်ကိုကျွန်တော်အနှစ်တရာပြက်ကလေးမှာရှာလိုက်ရှာလိုက်ရင်ကိုမြန်မာလိုဘာနှစ်လဲဆိုတော့သိနိုင်မယ်အနှစ်တရာပြက်ကလေးမသိတဲ့လူတွေကတော့ကျွန်တော်တို့ခဏကျွန်တော်ပြောလို့Google Play Store မှာ download ရတယ်။ App ဆိုရင်လည်း App Store မှာ download ရတယ်။ download ဆွဲလိုက်ပါ။နှစ်တရာပြက်ကြိမ်ထွက်လာပါလိမ့်မယ်။ထွက်လာတဲ့ခါကျရင်ကိုယ့်ရဲ့မြန်မာခုနှစ်ကိုကြည့်ပါ။ပြီးွားရင်အဲ့ဒီဟာအကုန်လုံးကိုခုနှစ်နဲ့စားလိုက်ပါ။မြန်မာခုနှစ်သိတဲ့လူတွေကိုခုနှစ်နဲ့စားတာလို့ပြောတာအဓိကမဟာဘုတ်ကိုအခြေခံပြီးပြောမှာမဟုတ်လို့အခုပြောမယ့်ဘေးရင်ပညာရက်ကမဟာဘုတ်ဘေးရင်ပညာရက်ကိုအခြေခံပြီးတော့လူတယောက်ရဲ့လိုအပ်ချက်တွေကိုကျွန်တော်တို့ပြောပြမှာမဟုတ်လို့ဒါကြောင့်မလို့ခုနှစ်နဲ့စားတာမဟာဘုတ်မှာခုနှစ်နဲ့စားပါတယ်သုံးနှစ်ဘုံနှိမ်မှာရှစ်နဲ့စားပါတယ်အဲ့တော့ကျွန်တော်တို့မြမခုနှစ်မှာ1900မရှိဘူးလေမြမခုနှစ်က1300စားမှာလေ1300 1300နှစ်ကနေစားမှာလေဟုတ်ပြီနော်အဲ့တော့ရတာအကျဉ်းလေးကိုမှတ်ထားပါအခုကျွန်တော်စတင်ပြီးတော့6ကျင်းသမားတွေဆက်သွား6ကျင်းသမားတွေကဘာနဲ့လားတန်သူလဲလို့ပြောမယ်ဆိုရင်စစ်သူကြီးတွေနဲ့လားတန်သူတွေ6ကျင်းသမားတွေကကျွန်တော်တို့တိုက်ပွဲတိုက်နေတဲ့စစ်သူကြီးနဲ့အလားတန်တူတယ်6ကျင်းသမားတွေအောင်မြင်ချင်းကျွန်တော်တို့အခက်ခဲတွေပြဿနာပေါင်းစုံရှင်းပြသွားတော့မှ6ကျင်းသမားတွေကအောင်မြင်တတ်ကြတယ်ဘာလဲဆိုတော့စစ်သူကြီးတိုင်းစစ်သူကြီးကစစ်ပွဲတိုက်ရင်းနဲ့မှကျွန်တော်တို့စစ်သူကြီးရဲ့အရေးချင်းရှိလာတာလေအဲ့တော့စစ်သူကြီးဟာစစ်ပွဲနဲ့တွဲမြင်နေရတယ်လို့6ကျင်းသမားတွေကလည်းပြဿနာနဲ့တွဲပြီးတော့ကျွန်တော်မြင်ရလိမ့်မယ်6ကျင်းသမားတွေပြဿနာအများကြီးဖြစ်ရှင်းထားတဲ့6ကျင်းသမားတွေဟာအပြင်အာဘဝမှာကြည်လိုက်လို့ရှိရင်အပြင်းမှာရောက်နေတဲ့လူတွေများတယ်။ 6 ကျင်းသမားတွေလေငယ်စဉ်ဘဝမှာကြမ်းတမ်းနေငယ်စဉ်ဘဝမှာခက်ခဲတယ်ဆိုတော့6ကျင်းသမားတွေကအချိန်အခါတစ်ခုရောက်လာရင်အဲဒီ6ကျင်းသမားတွေကအပေါ်အောင်မြင်နေတဲ့လူတွေအများကြီးတွေ့ရလိမ့်တယ်။ 6 ကျင်းသမားတွေကလေဒါကြောင့်မလို့ကျွန်တော်ပြောချင်တာက6ကျင်းသမားတွေပြဿနာကိုမကြောက်ပါနဲ့ပြဿနာတိုင်းကိုဖြေရှင်းနိုင်တယ်6ကျင်းသမားတွေကဖြေရှင်းနိုင်တဲ့ရည်ချင်းရှိတယ်ပြီးတော့6ကျင်းသမားတွေကအလုပ်တစ်ခုတည်းကိုတင်းတိမ်ပြီးမလုပ်တတ်ဘူးလုပ်ငန်းလုပ်မယ်ဆိုရင်6ကျင်းသမားတွေအနည်းဆုံး2ခုလောက်လုပ်တတ်တယ်။ဥပမာပြောရမယ်ဆိုလို့ရှိရင်ထီရောက်တဲ့အလုပ်ကတစ်ခုအိမ်မှာထမင်းဆိုင်ဖွင့်တဲ့အလုပ်ကတစ်ခုထမင်းဆိုင်ဖွင့်ရင်ထီဆိုင်ဖွင့်တာတယ်အလုပ်2ခုကိုတွဲပြီးလုပ်တတ်တယ်တောက်ကြသားသမီးတွေကောင်းတယ်တနည်းအဖြစ်ပြောရင်ပတ်စံရှာရတဲ့ဖို့အတွက်တောက်ကြသားဒီ6ကျင်းသမားတွေအတွက်ကောင်းတယ်6ကျင်းသမားတွေရဲ့အားနည်းချက်ကဘာလဲဆိုတော့မိသားစုကနေတဲ့ဆင့်ကိုယ့်ဘော်ကိုကူညီမှုရရှိဖို့အတွက်အားနည်းတဲ့လူတွေဖြစ်တယ်။ကိုချနောက်ပေါ်ကိုရက်တည်ရမယ့်လူတွေဖြစ်တယ်။အိမ်မှာအိတ်နေရင်လည်းပြဿနာကိုစီရောက်လာမှာပဲ။အဲ့တော့6ကျင်းသမားတွေအောင်မြင်ခြင်းပြဿနာကိုမကြောက်နဲ့လို့ကျွန်တော်နံပါတ်1ချက်ပြောချင်တယ်။ပြီးတော့6ကျင်းသမားတွေဘဝမှာအောင်မြင်ခြင်းနဲ့ဆိုရင်ဖတ်တွေ့ထားမယ့်အရာ3ချက်ရှိတယ်။6ကျင်းသမားတွေဖတ်တွေ့ထားမယ့်အချက်3ချက်ထဲကတစ်ချက်ကတော့မခံကျင်စိတ်။6ကျင်းသမားတွေဖတ်တွေ့ရမယ့်ဘဝမှာအောင်မြင်ခြင်း6ကျင်းသမားတွေကိုစိတ်မှာမွေးရမယ့်အချက်၃ချက်ကနံပါတ်၁ချက်မခံခြင်းစိတ်နံပါတ်၂ချက်ကတော့အညိုအသေးနံပါတ်၂ချက်ကအညိုအသေးနံပါတ်၃ချက်ကလက်စားချေတာအဲ့တော့၆ကျင်းသမားတွေကိုဘာလို့ကျွန်တော်ကဒီလိုမကောင်းတာတွေကိုစိတ်မှထားခိုင်းလဲလို့ပြောမယ်ဆိုရင်တာမန်လူတွေအနေနဲ့ကျွန်တော်အခုပြောတဲ့စကားကိုအာလူပတ်ဝန်းကျင်လူအဖွဲ့အစည်းအမှလက်မခံတာကလက်စားချေတာတို့မခံခြင်းစိတ်တို့အညိုသေးတို့ဆိုတာအထားမှမထားတဲ့နာလို့ဘာသာရေးရှုထောက်ကနေကျွန်တော်ပြောလိုက်မယ်โอเคဒါပေမဲ့6ကျင်းသမားတွေဘဝမှာအောင်မြင်ချင်တော့အဲ့ဒါကိုလုပ်ဖို့လုပ်ရမယ်။ကျွန်တော်ပြောတာသူများကိုကလဲစားချေတယ်ဆိုတော့သူများကိုဓာတ်နဲ့သွားထိုးတာမဟုတ်သူများကိုရုပ်တာမဟုတ်ဘူး။ကျွန်တော်ပြောတဲ့မခံကျင်စိတ်ဆိုသူများကိုမခံကျင်စိတ်နဲ့ပြန်လဲပြီးတုတ်ပြန်မှုမျိုးကိုပြောတာမဟုတ်။နာကြီးစိတ်ဆိုတာတော့လူတိုင်းရှိတယ်။အဲ့တော့တောက်ကြသားသမီးတွေကဘဝမှာအောင်မြင်ချင်ငါ့ကိုဒီလူကနှိပ်ချထားတယ်ငါ့ကိုဒီလူကစော်ကားထားတယ်တစ်ချိန်ချင်းဒီလူထက်တောင်ငါစူးစမ်းနိုင်ရမယ်ဆိုတဲ့မခံကျင်စိတ်တနေ့နဲ့ဒီလူတဲ့ငါနဲ့မျက်တချင်းဆိုင်လိုက်ရင်ဒီလူငါ့ကိုမကြည့်ရရဆိုတဲ့ကလဲစားချေခြင်းကျွန်တော်ပြောတာအဲ့လိုမျိုးပြောတာနော်လူတစ်ဖက်သားကိုဒုက္ခပေးဖို့အတွက်ပြောတာမဟုတ်ကိုယ်စိတ်ထဲမှာကိုယ့်အကူဒီလူကိုပြန်ပြိုင်ဖို့အတွက်
အဲ့ဒီဟာကိုတုံးအားဖြင့် pressure ဖြင့်ယူစေချင်တာကျွန်တော်က6ကျင်းသမားတွေကိုတုံးအားဖြင့်ယူစေချင်တာသူများကိုယ်ကိုဖိနှိပ်ထားတာသူများကိုယ်ကိုပြောဆိုထားတဲ့အရာတွေအကုန်လုံးမခံကျင်စိတ်အနေနဲ့မွေးဖွားပြီးတော့ဘဝမှာပို့ကြိုးစားစေချင်တာအဲ့လိုမျိုးကျွန်တော်ပြောတာနော်တစ်ခါလေကျရင်တလွဲစမင်ကောင်ဖြစ်သွားတတ်မယ်ဘာမှစကားဒါဆို6ကျင်းသမားတွေကအေကံမုတ်ချအောင်မြင်လိုက်မယ်နောက်တစ်ခု6ကျင်းသမားတွေစာပေများများဖတ်ပါgenuine knowledge ဖြစ်တဲ့အထွေထွေဘုဒ္ဓတာများများလေ့လာပါ6ကျင်းသမားတွေဘဝအောင်မြင်ဖို့အတွက်စာပေကိုမိခိုးရမယ်အထွေထွေဘုဒ္ဓတာကိုမိခိုးရမယ်စာပေနဲ့အထွေထွေဘုဒ္ဓတာအားနည်းတဲ့6ကျင်းသမားတွေဟာပြဿနာမဖြေရှင်းနိုင်တော့ခဏကျွန်တော်ပြောရဲ6ကျင်းသမားတွေအများကြီးပြဿနာရှင်းရမယ်လို့ကျွန်တော်ပြောထားတယ်ကို့မှာ knowledge မရှိဘူးကို့မှာစာဖတ်ထားတဲ့အတွေ့အကြုံဘုဒ္ဓတာမရှိဘူးဆိုဘယ်လိုလုပ်အဲ့ပြဿနာတွေသွားဖြေရှင်းမလဲဒါကြောင့်မို့6ကျင်းသမားတွေအားရင်အားလို့စာဖတ်ပါအခြေခံဘုဒ္ဓတာလေ့လာပါဟုတ်ပြီနော်ကျွန်တော်ပြောတာအဲ့တော့6ကျင်းသမားတွေစာဖတ်ဖို့မပြင်းနဲ့ဘုဒ္ဓတာလေ့လာဖို့မပြင်းနဲ့ပြဿနာကခင်ဗျားတို့စီကိုအချိန်ခါမရွေးရောက်လာနိုင်တယ်။6ကျင်းသမားနဲ့ပြဿနာကတငယ်ချင်းပဲ။ဟုတ်ပြီနော်။အဲ့တော့စာပေများများဖတ်ပါ။ကိုယ့်အတွက်တနားရီဆိုတနားရီနှစ်နာရီနှစ်နာရီဆိုပြဿနာကိုဖြေရှင်းဖို့အတွက်အများနဲ့အစ်အနေထားပြင်ဆင်ထားပါ6ကျင်းသမားတွေ။စိတ်မှာအများနဲ့ strong ဖြစ်ပါ။ပြီးတော့6ကျင်းသမားတွေရဲ့အားတာချက်တစ်ခုရှိတယ်။ဘာလဲဆိုတော့မှတ်ညံတာကောင်းတယ်။သူများတွေတနားရီကြက်ရမယ့်စာကို6ကျင်းသမားတွေနာရီဝက်နဲ့ရရင်ရလိမ့်မယ်။သူများတွေတနာရီလောက်ရမယ့်အလုပ်ကို6ကျင်းသမားတွေနာယူဝက်နဲ့ပြီးချင်းပြီးသွားလိမ့်မယ်6ကျင်းသမားတွေမှတ်ညံတာကောင်းတယ်အဲ့ဒီမှတ်ညံကောင်းတာတွေကြောင့်6ကျင်းသမားတွေတကယ်အောင်မြင်နေတဲ့6ကျင်းသမားတွေကိုကြည့်ကြည့်လိုက်သူများနဲ့မတူတဲ့လူတွေပြပို့ပြီးတော့သူများတက်ပို့ပြီးအောင်မြင်တဲ့လူတွေဖြစ်သွားကြတယ်အောင်မြင်တဲ့လူချင်းသူတို့ကပို့ပြီးတော့အောင်မြင်တယ်ပို့ပြီးတော့တိတယ်ပို့ပြီးတော့တက်တဲ့လူတွေဖြစ်သွားကြတယ်ပြီးတော့ခဏကျွန်တော်ပြောတဲ့အချက်3ချက်ကိုမွေးဖို့တက်တော့လိုအပ်တယ်မခန့်ကျင်စိတ်၊နာကြီးစိတ်၊ကလန်စားချီစိတ်အဲ့ဒါတော့မွေးုံမွေးရမယ်။အဲ့ဒါမရှိရင်တော့ဘဝမှာမအောင်မြင်ဘူး6ကျင်းသမားတွေ။အဲ့တော့ဟိုကတူနဲ့လားထုလိုက်၊ပြိလိုက်၊ပြားလိုက်၊ထုလိုက်၊ထုလိုက်၊ထုလိုက်၊သူများထုတိုင်းတာခံနေလို့ရှိရင်မြေကြီးအောက်ထက်တစ်ပြည့်ပြည့်ရောက်သွားလိမ့်မယ်။ပြန်ကန်မှာ6ကျင်းသမားတွေ separate လို့ပဲဖိရင်ပြန်ကန်မယ်။မင်းတို့ဖိလေလေငါပြန်ကန်လေလေပဲ။အဲ့တော့6ကျင်းသမားတွေအဲ့လိုကန်နိုင်နေဆိုရင်ဘဝမှာဟိုအမြင့်ကိုရောက်သွားလိမ့်မယ်။မယုံလို့ကြည့်ပါ။ဟုတ်ပြီနော်။မယုံလို့ကြည့်ပါ6ကျင်းသမားတွေ။တကုတော့ရှိတယ်6ကျင်းသမားတွေအားနည်းချက်နှစ်ချက်ပြောပြမယ်6ကျင်းသမားတွေငွေကြီးကိစ္စနဲ့ပတ်သက်ပြီးတော့မှအဆင်မပြေဘူးမြေထဲငွေပြတ်တယ်6ကျင်းသမားလက်ထဲကိုပတ်စံ10သိန်းပဲပေးပြီးသိန်း20ပဲပေးပြီးအဲ့ဒီငွေရဘယ်တော့ဘယ်ပုံမြီတို့မြီပုံကုန်သွားလဲမသိကုန်သွားလိမ့်မယ်သူကသူဒီငွေမသုံးပါဘူးလို့ပြောထားလဲတခြားလူကိုချီလိုက်တာမျိုးအာဟိုဟာဝယ်တာမျိုးဒီဟာဝယ်တာမျိုးဟိုယောဂကိစ္စဒီယောဂကိစ္စနဲ့ပတ်စံတွေကဘလို့ဖြစ်လို့ပျောက်လုံးလို့ပဲတဖြည်းဖြည်းနဲ့လုံးပါသွားတယ်အဲ့10သိန်းအဲ့လိုဖြစ်တတ်တယ်6ကျင်းသမားတွေပတ်စံမြဲကျင်တယ်ဆိုဝင်လာတဲ့ပတ်စံကိုကိုယ့်ပတ်စံလို့မတတ်မှတ်နဲ့6ကျင်းသမားတွေလေဝင်လာတဲ့ပတ်စံကိုကိုယ့်ပတ်စံလို့မတတ်မှတ်နဲ့ကိုယ့်ပတ်စံလို့တတ်မှတ်လိုက်တာနဲ့အဲ့ပတ်စံကအော်တိုမီတစ်ပျောက်လုံးလို့ဖြစ်သွားလိုက်မယ်နော်အားဆရာကိုပစံလုံးမတက်မှန်ဘူးပစံလုံးတက်မှန်မလဲပစံကိုနန်စားပြောင်းလိုက်ဒီမှာဝင်လာတဲ့ပစံဒါငါပစံမဟုတ်သူများပစံဆိုတဲ့အတိနဲ့အဲ့ပစံကိုတင်းထားလိုက်တိတ်လာကျွန်တော်ပြောချင်တာ6ကျင်းသွားတယ်ပစံဝင်လာပြီဒါငါပစံဆိုတဲ့အတိနဲ့မကင်နဲ့တခြားသူပစံပါလားဆိုတဲ့အတိနဲ့အဲ့ပစံကိုပြတ်ထားလိုက်ဒါဆိုငွေမြဲလိမ့်မယုံလို့ကြည့်ဟုတ်ပြီနော်မယုံရင်လောက်ကြည့်6ကျင်းသွားတယ်အဆင်ပြေလာလိမ့်မယ်ငွေကြေးကိစ္စနဲ့ပတ်သက်ပြီးကိုပစံလုံးတတ်မှတ်လိုက်ပျုတ်လုံးမယ်ပျုတ်လုံးကိုပွင့်ရင်ပွင့်ရင်ပွင့်ပွင့်ပွင့်ရပြောင်းသွားလို့မျိုးဒီတိုင်းပဲကြောက်ချင်းသွားတယ်ငွေကြေးကိစ္စတဖြည်းဖြည်းတဖြည်းနဲ့ကုန်ပါတတ်တယ်အဲအကြောင်းလို့နည်းနည်းလေးဟိုကဖြစ်ပေါ့အဲ့တော့နောက်တစ်ခု6ချင်းသမားတွေအားနေတာရှိတယ်အခြေအကိစ္စနဲ့ပတ်သက်ပြီးတော့ပထမမှာ6ချင်းသမားတွေမေတ္တာစစ်မေတ္တာမှမရဘူးကိုဘက်ကဘလောပဲမေတ္တာစစ်စစ်ပေးပြီးတော့ပဲဝဲဝဲပြန်ရလာတဲ့မေတ္တာတွေကမေတ္တာအတူရောင်နေဖြစ်တတ်တယ်6ကျင်းသမားတွေနော်6ကျင်းသမားတွေကိုယ့်ဘက်ကအခြေအကိစ္စနဲ့ပတ်သက်ပြီးတော့ဘတော့မှ real love really ပေါ့နော်စစ်မှန်တဲ့ချက်ချင်းတရားပြန်ရဖို့အတွက်ခက်ခဲတယ်အားလုံးကိုမဆိုလိုဘူးနော်အားလုံးကိုမဆိုလိုဘူး6ကျင်းသမားဆိုတာကမ္ဘာလောကမှာလူကိုတန်းကိုထောင်တဲ့ချီအဲ့တန်းနဲ့ထောင်တဲ့ချီနေတဲ့လူတွေအားလုံးအခြေအကံမကောင်းလို့ကျွန်တော်ဟောတာမဟုတ်ဘူးဒါပေမဲ့များသောအားဖြင့်6ကျင်းသမားတွေအခြေအနေနဲ့ပတ်သက်ပြီးကန့်ဆိုးတတ်ကြတယ်ဒါကိုကျွန်တော်ဆိုလိုခြင်းဖြစ်တယ်နော်တော့10ယောက်မှာ9ယောက်လောက်ကတော့ကံဆိုးလေးရှိတယ်လို့ပြောချင်တာ။ကျန်တဲ့3ယောက်ကံကောင်းနေရတော့ဒါတော့ကျွန်တော်လည်းမပြောတတ်ဘူး။သူ့ရဲ့ဘဝကုတူကံလားဒါမှမဟုတ်ကျွန်တော်ဗေဒင်ရပဲမှားလို့လားဘယ်လိုဖြစ်အားလုံးကိုကျွန်တော်တပုံစံနဲ့ဟောလို့မရဘူး။လူတွေကတန်းနဲ့ခြေရှိတာ။နော်။များတော့အပြည့်အခြေအကံမကောင်းဆိုကိုယ့်ကိုနားလည်ထားလိုက်တော့။ဟုတ်ပြီနော်။နောက်တစ်ချက်6
6ကျင်းသမားတွေဘဝမှာအောင်မြင်ခြင်းပြဿနာတွေကို5ကျင်းသမားနဲ့မတူဘူးစိတ်ထဲမှာ stop လောက်တာတိတ်လားကျွန်တော်ပြောချင်တာလေ6ကျင်းသမားတွေကပြဿနာတစ်ခုဖြစ်ပြီဆိုချစ်ချင်းမရှင်းနဲ့အဲ့ပြဿနာကိုမှတ်ထားပြဿနာကိုမှတ်ထား5ကျင်းသမားတွေကခဏကျွန်တော်ပြောမမှတ်ထားနဲ့ပြော6ကျင်းသမားကမဟုတ်ဖြစ်သမျှပြဿနာကိုမှတ်ထားစိတ်ထဲမှာတင်းကျက်လေလေ6ကျင်းသမားတွေကပို့စူးစားလေလေစိတ်ထဲမှာတင်းကျက်လေလေ6ကျင်းသမားတွေကပို့စူးစားလေလေအဲ့တော့စိတ်ထဲမှာဒီကိုယ့်အတွက်လောင်စာပေါ့မကျေနပ်မှုပြီးွားတဲ့ခါကျရင်စိတ်ဖိစီးမှုအကုန်လုံးစိတ်ထဲမှာထည့်တာအဲ့ဒါတွေကကိုယ့်ရဲ့လောင်စာပဲဒီကောင်လေးများလာလေလေဘဝမှာကျွန်တော်တို့ခုံပေါင်းမှုအတွက်အားရှိလေလေပါအဲ့ဒါမရှိရင်6ကျင်းသမားတွေမအောင်မြင်ဘူးအဲ့တော့ဖိအားယူပါ6ကျင်းသမားတွေအောင်မြင်ခြင်းတစ်ခုခုဖိအားယူပါကျွန်တော်ပြောချင်တဲ့အတိတ်ပဲကိုတဘောပေါလာမသိဘူးတခါလေကြာရင်တလွဲစမင်ပေါ့ဟောတလွဲစမင်ကောက်ဖြစ်သွားတတ်တယ်နော်တဘောပေါလာမသိဘူးအားလုံးပဲဒီနေရာနေစဉ်နှုတ်ခွန်းဆက်တာလေကျွန်တော်လည်းလောက်ကြရှိတဲ့အလုပ်တွေအများကြီးရှိသေးတယ်တော့ကျွန်တော်ဒီနေရာနေစဉ်နှုတ်ခွန်းဆက်တာခွင့်ပြုပါ